ဂျပန်နိုင်ငံမှာအနေထိုင်မတက်လို့ဂျပန်လူမျိုးတွေဝေဖန်ခံနေရတဲ့ဂျိုရှွာဗန်ဒီကနေ့မှာတော့ဂျပန်နိုင်ငံကိုအလဲပတ်ရောက်ရှိနေတဲ့ UFC ချန်ပီယံဖိုက်တာဂျိုရှွာဗန်တယောက်အနေထိုင်မတက်လို့လူမှုကွန်ရက်တွေမှာပြင်းပြင်းထန်ထန်ဝေဖန်ခံနေရတဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။ဖြစ်စဉ်ကတော့သူနဲ့သူ့ရဲ့အဖွဲ့ကလူအလွန်စီကားတဲ့တိုကျိုမြို့ကအာဆာဂူဆာဖျားကျောင်းဝင်းအတွင်းမှာဆာမူရိုင်းဝစ်စုံတွေဝစ်ဆင်ပြီးတော့လမ်းတလာခဲ့ကြပါတယ်။ဒီလိုသွားလာရင်းနဲ့ကစားစရာဆာမူရိုင်းဓာတ်အတူတွေကိုကင်ဆောင်ပြီးတော့လမ်းသွားလမ်းလာတွေအနီးမှာဓာတ်ထုတ်ပြတာအချင်းချင်းဓာတ်ခုတ်တန်းကစားတာတွေကိုအပျော်သဘောပြုလုပ်ခဲ့ကြပါတယ်။ဒါပေမဲ့လည်းဂျပန်နိုင်ငံရဲ့တင်းကျပ်တဲ့ဥပဒေအရလူစီကားတဲ့အများပြည်သူဆိုင်ရာနေရာတွေမှာဓာတ်အတူဖြစ်ပါစေကင်ဆောင်ခွင့်လုံးဝမရှိပါဘူး။ဒါကြောင့်ဂျပန်ပြည်သူတွေကဓာတ်ဟာအများပြည်သူကိုအနည်းပေးရရောက်ပြီးတော့စီကံမဲ့လုံးနေဆိုပြီးဒေါသတကြီးနဲ့ဝေဖန်နေကြတာဖြစ်ပါတယ်။ဒီနေရာမှာယဉ်ကျေးမှုမသိနားမလည်တဲ့သူကိုအနိကတတိပေးလမ်းညွှန်မဲ့ဒေသခံတွေမရှိခဲ့တာကလည်းအဓိကအားနည်းချက်တစ်ခုပါ။ဒါပေမဲ့နောက်ထပ်စိတ်ဝင်စားစရာကောင်းတဲ့သုံးသက်ချက်တစ်ခုကတော့ဒီဝေဖန်မှုတွေဟာရိုးရိုးသားသားစီကံပိုင်းတသက်မဟုတ်နိုင်ဘူးဆိုတာပါပဲ။ဂျိုရှွာဗန်ကဂျပန်နိုင်ငံရဲ့အမာကန်ထိပ်တန်းဖိုက်တာထက်ဆူရိုတိုင်ရာကိုအလဲထိုးပြီးအနိုင်ယူထားဖို့သူဖြစ်ပါတယ်။ဒါကြောင့်ဂျပန်ပရိသတ်တွေအနေနဲ့အရင်ကတည်းကအမြင်ကပ်နေကြပြီးတော့အခုလိုအပျော်လွန်သွားတဲ့အမားလေးပေါ်မှာတမင်အကွက်ချအပြစ်ရှာနှိပ်ကွနေတာဖြစ်နိုင်တယ်လို့ရှုမြင်နေကြတာပါ။ပရိသတ်တို့ရောဘယ်လိုမြင်ပါသလဲရှင်။လမ်းဘေးမှာအတုပ်ရောင်းနေရပေမဲ့ဘီလီယံချီချမ်းသာနေတဲ့ပလဲဝင်းရဲ့ပိုင်ဆိုင်မှုများနေပြည်တော်လမ်းဘေးတနေရာကအတုပ်နဲ့အေးဆိုင်လေးဖွင့်ရောက်နေတဲ့တရုတ်ဆောင်မင်းသမီးပလဲဝင်းရဲ့ပုံရိပ်တွေကိုအားလုံးမြင်တွေ့ခဲ့ကြမှာပါဒီလိုမြင်ကွင်းလေးကြောင့်ပရိသတ်အများစုကသူမကိုအမှုပညာအလုပ်တွေပါသွားလို့စီးပွားရေးအဆင်မပြေဖြစ်ပြီးတော့ဆင်းရဲသွားပြီလားဆိုပြီးထင်ကြေးပေးတနာကြပါတယ်။ဒါပေမဲ့တကယ်အမှန်တရားကတော့ပရိသတ်တွေထင်မြင်နေတယ်လို့လုံးဝမဟုတ်ပါဘူး။ပတိန်သူအပြိုကြီးတရုတ်ဆောင်ပလဲဝင်းကအတုပ်ရောင်းနေရလောက်အောင်စီးပွားရေးကျဆင်းသွားတာမဟုတ်ပဲတကယ်တမ်းမှာတော့ဘီလီယံကြီးချမ်းသာကြွယ်ဝနေတဲ့တတိမကြီးတူဖြစ်နေပါတယ်။လက်ရှိအနေထားမှာဆိုရင်ရန်ကုန်မန္တလေးနဲ့နေပြည်တော်အစရှိတဲ့မြို့ကြီးတွေမှာအကြီးစားပိုးတဲ့တိုက်တွေအပြင်စိန်ဆိုင်ရွှေရတနာဆိုင်ပေါင်းများစွာကိုအခိုင်အမာဖွင့်လှစ်ပိုင်ဆိုင်ထားပါတယ်။ဒါတင်မကသေးပဲနေပြည်တော်မှာငွေကျပ်သိန်းတောင်းချီတန်ဖိုးရှိတဲ့ခြံဝင်းကျဲအင်ကြီးနဲ့တန်မိုးကြီးစိန်ခန့်ကအမြောက်အများကိုပိုင်ဆိုင်ထားပါသေးတယ်။ဒီလောက်ချမ်းသာတဲ့ငွေကြေးအင်အားနဲ့အဆင့်မြင့်ဟိုတယ်တွေစားတောက်ဆိုင်ကြီးတွေအလွယ်တကူဖွင့်နိုင်ပေမဲ့ဆယ်လီဆိုတဲ့ဂုံပကသနာတွေကိုဘေးဖယ်ပြီးတော့ဟန်ဆောင်မှုကင်းကင်းနဲ့နေခြင်းနဲ့သူမရဲ့ဝါသနာအရအခုလိုလမ်းဘေးအတုပ်ဆိုင်လေးကိုအပျော်သဘောဖွင့်လှစ်ရောင်းချနေရဖြစ်ပါတယ်။စိန်ဆိုင်ရွှေဆိုင်တွေအများကြီးပိုင်ဆိုင်ထားပေမဲ့လည်းဘဝကိုရိုးရှင်းစွာဖြတ်သန်းခြင်းနဲ့စိတ်ကူးလေးကြောင့်အေးချမ်းစွာနဲ့ဈေးရောက်နေတဲ့သူမရဲ့လုပ်ရက်ကမြင်ရတဲ့သူတိုင်းအတွက်အံ့ဩချီးကျူးစရာပါ။ငွေကြေးချမ်းသာပေမဲ့မာနမကြီးပဲရိုးရိုးရှင်းရှင်းနဲ့အေးချမ်းစွာဖြတ်သန်းနေတဲ့မင်းသမီးပလဲဝင်းရဲ့စိတ်နေသဘောထားကိုပရိသတ်တို့ဘယ်လိုမြင်ကြပါသလဲရှင်။